င်္ဂလာပါရှင်2026တလပိုင်းဗုဒ္ဓဦးသားသမီးများအတွက်တလားတာဟောစတန်လေးပါရှင်အဲ့တော့ဗုဒ္ဓဦးသားသမီးလေးတွေပညာရေးနဲ့ပတ်သက်တဲ့အခါမှာကိုယ့်ရဲ့ဒီမြို့ရွာနေရာကနေတခြားမြို့နယ်တွေမှာသွားပြီးတော့ပညာသင်ကြားရတာတွေရှိမယ်ပြီးတော့ပညာရေးကိုလေလုံးဝကိုစွန့်လွတ်ခြင်းတဲ့အနေအထားမျိုးတွေရှိမယ်ပညာရေးနဲ့ပတ်သက်မလေ့လာခြင်းတော့ဘူးစွန့်လွတ်ခြင်းနဲ့ဘာမှမလုပ်ချင်တော့ဘူးဆိုတဲ့အနေအထားမျိုးလေးတွေတွေ့လိမ့်မယ်ပြီးတော့တမျိုးတရွာကိုသွားပြီးတော့ပညာအဲ့လိုသွားရောက်ရတဲ့ဟာမျိုးလေးတွေလည်းတွေ့ရတယ်เนาะပညာရေးနဲ့ပတ်သက်ရင်တော့တတိလေးတွေပြန်ကပ်ပြီးတော့ပေါ့เนาะစူးစမ်းအားထုတ်စေချင်ပါတယ်အိမ်တွင်းနဲ့ပတ်သက်တဲ့ခါကျတော့အိမ်ထဲမှာရှိတဲ့အဖေသို့မဟုတ်အကိုသို့မဟုတ်အမျိုးသားပေါ့เนาะအမျိုးသားတွေကသူတို့ကဘယ်လိုပြောမလဲဥဆောင်နေတယ်လို့ပေါ့နော်ဒီကာလတွေမှာသူတို့ရဲ့ကံခွင့်လန်းကြောင်းလို့လဲကိုယ့်ရဲ့လုပ်ငန်းဆောင်တာစီးပွားရေးလည်းပို့အဆင်ပြေနိုင်တယ်ဒါပေမဲ့တခုရှိတာလေသူ့ကြောင့်စိတ်မပြောအောင်ဖြစ်တတ်တယ်အိမ်တွင်းရေးမှာလေစိတ်မပြောအောင်မင်းမှုတယ်လို့ပဲခံစားရတဲ့ဟာမျိုးကြီးဖြစ်လာလိမ့်မယ်သိလားအဲ့လိုမျိုးပေါ့သူကအဲ့လိုဘိုးကြားချင်တာမျိုးစိုးမိုးနိုင်ချင်တာမျိုးဒါမျိုးလေးတွေဖြစ်တတ်တယ်အဲ့တော့ပတ်ဆက်ရှာပေးပြီးတော့ဘယ်လိုလဲကျန်တဲ့ဟာတွေကြတော့ကိုတွေကိုသူအဲ့လိုပေါ့သူမလွန်ဆန်နိုင်တဲ့ဟာမျိုးတွေဖြစ်တတ်တယ်ပေါ့နော်အဲ့ဒါမျိုးလေးရှိရယ်ကျမ်းမာရေးနဲ့ပတ်သက်ရင်တော့ကျမ်းမာရေးကံလေးတွေကောင်းလာတယ်ရှင်နော်နင်းနဲ့တော်တော်များများလေးတွေကကျမ်းမာရေးကံလေးတွေကောင်းလဲစိတ်ကလေးတွေပေါ့ပါလာတာကြည်လင်လာတာမျိုးလေးရှိတယ်ပြီးတော့ခါကြတော့မြေကြီးနဲ့ထိတေပေးပါမြေကြီးပေါ်မှာခြေပလာနဲ့လက်လျှောက်ပေးပါပန်းချံလေးတွေသွားပြီးတော့ဒီဟိုပါပေါ့နော်တဘာဝနဲ့တော့ထိတွေ့ပေးပါအဲ့ဒီဟာလေးတော့လုပ်ဖို့လိုအပ်ပါတယ်လုံငွေကြီးဟိုကျမ်းမာရေးကြောင့်ငွေကုန်ကြီးကြများနေရတဲ့အနေထားလေးတွေကတော့လွတ်မြောက်လာလိမ့်မယ်လို့ပြောချင်တယ်နော်အဲ့တော့ကျမ်းမာရေးတွေကောင်းလိမ့်မယ်ရှင်ငွေကြေးနဲ့ပတ်သက်တဲ့အခါကျရင်တော့တခုပြောချင်တာကတော့ကိုကလေငွေကြေးတွေနဲ့ပတ်သက်လို့2025တနှစ်လုံးမှာအဆင်မချောခဲ့ဘူးအဆင်မပြေခဲ့ဘူး2025ရဲ့ငွေကြေးကံကကိုယ့်အတွက်ကိုโอเคခဲ့မှာမဟုတ်ဘူးသိလားနော်ဟိုအားမလို့အားများတွေဖြစ်ခဲ့ရတဲ့အနေအထားမျိုးတွေရှိခဲ့ပြီးဆိုရင်ငွေကြေးနဲ့ပတ်သက်ဆုံးရှုံးမှုတွေရှိခဲ့တယ်ဆိုရင်အဲ့လူတွေက2026မှာဗုဒ္ဓဦးတွေဒီတစ်လပိုင်းမှာငွေကြေးကန်စားတာတွေကောင်းလာလိမ့်မယ်လို့ပြောချင်တယ်ထီထိုးတာမျိုးတွေပေါ့နော်ဒီမိမိစိတ်ပါဝင်စားတဲ့အရာတွေမှာကန်ဆန်းကြည့်ပါနော်ကဲကိုယ့်ရဲ့ပြီးတော့ဘိုးဘေးပြည်ပြင်တွေကိုပြန်ပြီး guidance ပေါ့ဘယ်လိုပြောသူတို့နဲ့ connection ချိတ်ကြည့်ပါသူတို့ guidance တွေတောင်းကြည့်ပါကိုယ့်ရဲ့ဘဝတန်တရာဆက်ဆက်ကဘိုးဘွားတွေဒီခုလက်ရှိဘဝမှာမရှိတော့တဲ့ဘိုးဘွားတွေကိုကုသိုလ်တွေပြုပြီးမေတ္တာတွေပို့အမျှပေးခြင်းအပြင်သူတို့ရဲ့ကောင်းချီးပေးတဲ့ဟာကိုပြန်ရတတ်တယ်တန်တရာဆက်ဆက်ကဘိုးဘေးပြည်ပြင်တွေရဲ့ဆောက်ရှောက်မှုအပြည့်အဝရတတ်တယ်ကာလဖြစ်တယ်အဆန်ဒီအများကြီးဝင်လိတ်အောင်မယ်လို့တော့မြင်နေပေါ့နော်ကိန်းကတော့ယတနာပုံကိန်းစိုက်တယ်လို့ပဲဖြစ်တယ်ရှင်ကိန်းကတော့တကယ်သေးစားတယ်ယတနာပုံကိန်းစိုက်တယ်လို့ပဲဒါပေမဲ့လူတိုင်းဟာယခုလက်ရှိဘဝမှာကိုတိဆောက်နေတဲ့ကံတရားမတူတဲ့အတွက်ပေါ့နော်ရရှိတဲ့ငွေကြေးကံအခွင့်အလမ်းကတော့ဗာမှန်းသိမှာမဟုတ်ဒါပေမဲ့သေချာပေါက်ကတော့ငွေတွေဝင်လိတ်အောင်မယ်ဒါလေးသေချာပြောလို့ရပါတယ်အဲ့ဒါပြီးတော့အလောက်ကင်နဲ့ပတ်သက်နေရာတကြဖြစ်တာလုံးဝဆရာကြီးတဆူဖြစ်လာမယ်အလောက်ကင်ထဲမှာနော်ဆရာကြီးတဆူဘသူကကိုကိုတိုက်ခိုက်ကိုကမပြိုလဲကိုကယာဒူးတိုးတာတွေအထက်ဟိုပေါ့နော်ကိုယာဒူးတိုးတာမျိုးတွေရှိမယ်နေရာတစ်ခုရတာမျိုးတွေရှိတယ်ဩဇာအာဏာတွေကြီးလာတာမျိုးတွေဒါမျိုးတွေရှိလိမ့်မယ်အိမ်တွင်းရေးမှာလည်းအတိုက်ခိုက်ရန်တွေရှိရင်ရှင်းသွားမယ်ဒါမဲ့တခုပေါ့နော်ဒီအိမ်နောင်ရေးမှာအချစ်ရေးမှာကြတော့တကယ်အမျိုးသားတွေရဲ့စိုးမိုးမှုကြီးကအရန်ကြီးနေတာတွေ့ရတယ်သိလားနော်အဲ့လိုဘယ်လိုပြောမလဲကွယ်ဟိုစိတ်ကတော့အဲ့လိုပူလာရတာမျိုးတွေရှိရသူနဲ့ကိုနဲ့ကြားမှာလေ fight ရတယ်ဆိုတဲ့အနေထားမျိုးတွေလည်းရှိတတ်တယ်သိလားနေရာလူတဲ့သဘောပေါ့ကွယ်အချီးအိမ်တော်ကြီးမှာမင်းကဘိုကိုကဘိုပေါ့ဘိုလူကြတဲ့အနေထားမျိုးလေးတွေ့ရတယ်တချို့ကြတော့အဲ့လိုကိုတွေကိုအဲ့လိုတိုက်ခိုက်ချင်တယ်နှောက်ယှက်ချင်တယ်ဆိုတာလေးရှိတယ်ဒါပေမဲ့တခုရှိတာအဲ့ဘေးပတ်ဝန်းကျင်အတိုက်ခိုက်အနှောက်ယှက်တဲ့ကိုနှစ်ယောက်ရဲ့ဘိုလူနေတာမျိုးတွေရှိတတ်တယ်အဲ့ဒီဟာမျိုးလေးတွေပေါ့နော်အဲ့တော့တယောက်နဲ့တယောက်ဘယင်မကြီးဖြစ်တတ်မှတ်ပြီးတော့အေးချမ်းနေလိုက်ပါ
အဲ့တော့လောကမှာကြတော့ဒီမြတ်စွာဘုရားရှင်ကိုတော်မြတ်ကျိုးလက်ဖက်ရည်ချိုစိန်လေးကတ်လူပေးပါပေါ့နော်ပြီးတော့ပိုးပရက်စာလူပါတကြားကျွေးပါရှင်နော်အဲ့တော့ရွတ်ဖက်တဲ့စေပူဇော်ရမယ့်ကုံတော်ကပကဝါတိတ်တိလို့ရွတ်ဖက်တဲ့စေပူဇော်ရမှာဖြစ်ပါတယ်အဲ့တော့အားလုံးဤနေ့နှစ်တမစာကိုစိတ်ပါကျမ်းမှာချမ်းသာပြီးကောင်းကျိုးချမ်းသာမင်္ဂလာဖျားဖျားလေးနဲ့ပြည့်စုံကြပါစေရှင်